ชุยจูสัวก็เลยประมาณอเมียนบ่เนาะที่สิมมาที่สุลีนี่ตรุอยู่ล่ะไปมาอศีเพิ่นแหละสุไปแม่ดูถ้าชุยจูมาไม่เข้าเบสุไปบ่ไม่สุไอ้คลีลีนี่ดิโหลมาเว้ยไม่โหลสัวไม่เข้าป่าวก็โหลไม่ด้วยจีบาเพราะสอคลีนี่เสกคลีนี่ถ้าตรุเยลั้นจองเลยดิตรุเยบวมาดาปฐมาซงซะลงออกมาเลยบาไปโหลโหลโหลบาโหลပြောอ่ะไม่ပြောบาเนตรุดิแลดาจูซาคุณชื่อเยชอกคุณชื่อเยลุบโกโกอกันเตียอะอย่าปาตอนกูเยลุบไปคุณนี่ชื่อเมอนุปัญญาลั้นจองเลยบ่ตรุซาชอกคุณชื่อเมบ่เนาะถ้าเนี่ยก้าวเลยคลีดิด้วยเนาะปยုတ်เดปยုတ်เดซะเลยประมาณเลยตู่โอ้ซ่าပြီးတော့အမအောင်တိုင်းအနေနဲ့လုတ်ပေးဖို့အစည်းယုံကနေခေါ်ကြတယ်ကမမပြောတယ်သူရှင်ပြန်ရင်းစီတာအဓိကဒီမှာလေးဝင်ပြိုင်လိုက်ရချင်လဲရမယ်ပြုတ်ချင်လဲပြုတ်မယ်စိတ်ထဲဘာမှမထားနဲ့ပျော့ပျော့ပဲနေဒါသူပြိုင်တဲ့အတွေ့အကြုံလေးတော့သူရတာဗောမမတို့ဒီသူတိုင်းအနေနဲ့ဝင်တဲ့အချိန်မှာသူအရွေးခံဖို့သူစစ်တဲ့အချိန်မှာသူလှုပ်ရတဲ့မှုလေးတွေဒီလူတွေနဲ့ဆက်ဆံရတာလေးတွေလူအများနဲ့အဲ့မှာဆိုသူတို့လူထောင်ကြော်တယ်လေဒီကလေးတွေစီကြောက်နေတယောက်တွေ့စကားပြောကြမယ်ဟိုခင်ခင်မင်မင်နေကြမယ်ဒါလေးတွေဒီအမျက်ပဲပေါ့ဆိုတော့အမတူမလေးတို့မှာတော့အဲ့လိုမျိုးငကိုလေးရတယ်ပြိုင်တာပြိုင်ရတာမရတာစိတ်ထဲမထားနဲ့အတော်မပြောသလိုအတော်တိုင်းဖြစ်လို့ရတာတို့အတော်တိုင်းဖြစ်လို့မရဘူးလို့ဒါတွေဘာမှမထားနဲ့ကိုယ့်ရည်ချင်းနဲ့ကိုပဲဝင်ပြိုင်ဆိုတော့ဒါသူရည်ချင်းမပြည့်မိသေးလို့သူ perfect မဖြစ်သေးလို့သူမရဘူးသူ perfect မဖြစ်သေးဘူးပေါ့နော်အရင်လှတဲ့အထဲမှာလည်းသူမပါဘူးပမာဏတို့ကြတော့ဒီအသားရည်ရာစားလို့ညိုတဲ့မဲတဲ့အထဲမှာပါတယ်ပြင်မာကြည့်တော့ဟဲ့ဖြူဖြူလောင်းလိုက်လိုက်တာဆိုရမင်းကြီးကမှမပန်တော့မပါဘူးဆိုကိုဘာမှမလိမ့်ထားလို့ရှိရင်ရွက်ချမ်းရေချိုပဲအရင်တိတ်လှနေတဲ့ချက်မှမပါဘူးငါကိုမိတ်ကက်တွေမိတ်ကက်မှာလိမ့်လိုက်ပြီဆိုရင်မအောင်မိတ်ကက်ညီမောင်ဆန်းချောင်းဆိုနေပြောမပန်ရဲ့မိတ်ကက်လိမ့်လိုက်ရင်မပန်မဟုတ်တော့သူလို့ပဲဒါလည်းကိုသားလေးကိုမြောက်ပေးသူလို့နဲ့ဖဲ့တာသူကဆက်လို့ပြောမိတ်ကက်လိမ့်လိုက်ပြီဆိုတော့ရုပ်ကလေးချိန်သွားတယ်ပြောင်းသွားတယ်ဒါအမှန်တိုင်းပဲလေမအားလို့ဆိုအပြင်မှာလှတဲ့ချက်မှမပါဘူးတူမလေးလည်းဒီတိုင်းမှာပဲဆိုတော့မအားတော့လေဘလို့ပဲဖြစ်ဖြစ်သူ့ကိုသူအရင်လှတဲ့အထက်မှာသူတိတ်မပါဘူးဆိုတော့မပန်မှာမမန်တို့မျက်နှာကြလေးဆိုရင်မအန်ဒီဆင်တို့ဘာလို့ပါဆိုချီချူးရယ်အဲနောက်တက်တဲ့ကလေးကဟိုးတုန်းကပေါ့နော်ဟိုးတုန်းကနောက်တက်တဲ့ကလေးကပမက်မျက်နှာကြလေးကလှတယ်လို့ပြောမှုတယ်တဲ့ဇင်အောင်ကတခါမမကိုသူပြောဘူးအဲကြောင့်မကိုတိတာကိုအင်တာဗျူးလုပ်တဲ့အချိန်မှာမမလည်းအဲ့လိုပြောခဲ့ဘူးရယ်ဟဲဟုတ်လားငါ့ကိုအဲ့လိုပြောလားဆိုပီတိဖြစ်တာပေါ့နော်ဆိုတော့တူမလေးကကြတော့ပမာကြည့်ရတယ်မှာပမာကြိုက်တဲ့မျက်နှာကြမျိုးလေးမဟုတ်ဘူးပေါ့နော်ဆိုတော့သူ့ရဲ့မျက်လုံးလေးကမမကြီးကတော့နည်းနည်းလေးအဲ့လိုဒီလိုဒီလိုခြုံတယ်ခြုံတယ်နောက်လို့တွားလေးတွေသူမကြီးသေးဘူးဆိုဒါလေးတော့သူပြင်ရမှာပေါ့ခုနမလုတ်ခိုင်းသေးဘူးလားလို့မေးလို့မှန်တယ်ကသူမလုတ်တင်သေးဘူးပေါ့နော်နည်းနေသေးရပေါ့ပမာလေးသူ့ကိုငယ်သေးရပေါ့နော်ငယ်သေးရတူမလေးမလုံးနေအောင်မလုံးနေအောင်ဆိုတာလေးဒါပေမဲ့အမှန်တကယ်တော့ပမာစပြီးတော့ဒီအနုပညာအလုံးစလုတ်တုံးကထက်တော့သူကလေနည်းနည်းပို့ပြီးတော့ပမာတို့ဆိုလေတေးသေးလေးငငယ်လေးအသားမဲမဲလေးလေအလိုလေးစလုတ်ခဲ့တာဆိုတော့သူ့ကိုကြည့်လိုက်ရင်တော့ပြန်မှကြည့်ရင်တော့အဆင်ပြေတယ်ဘယ်ကုထက်အရက်လဲမြင်တယ်သူအလိုဝတ်တက်စားတတ်ဆိုတော့လေကိုရီးယားကျတော့အရင်တော့ဆိုရင်ကိုမရဒါဒါဒါဝတ်ဆိုကောက်ဝတ်လိုက်တာပဲဒီစင်းမှာဒါဝတ်လိုက်ရော့ဆိုမသိဘူးတိုက်တိုင်းမလိုက်တာမသိဘူးကောက်ဆိုပြီးတော့ရိုက်လိုက်တာပဲဆိုလို့မျိုးဆိုတော့သူကကျတော့နည်းနည်းလေးမေကပ်တရားစားတိတိငယ်ဘာသုံးလဲဟောဒီငယ်ရောတော့မသုံးပါနဲ့အဲ့ဒါကြီးရောဈေးပေါ်တယ်ဒါလေးသုံးပါဟဲ့ရှာမရှိနဲ့ငါဒါပဲကြိုက်တယ်ဆိုမလား तू ကကိုယ့်ထက်ပို့ပြီးတော့လေမေကပ်ပစ္စည်းတွေစိတ်ဝင်စားတယ်အမလေး तू ကသူမေကပ်ပြင်တတ်တယ်ဆိုလို့မျိုးလေးဆိုတော့ तू မှာဒီခစ်ကလေးတွေက तू မှာမဟုတ်ပါဘူးခလေးတိုင်းခလေးတိုင်းမှာပမှန်တို့တော့လုံးဝနှထုံးတက်တေးမဟုတ်တော့သူတို့ကရေချင်းလေးတွေရှိတယ်အဲ့တော့ကြောင့်မလို့လွဲပြပြမြင့်တင်ပေးရမယ်ဟိုဘယ်လိုခေါ်မလဲညှောက်ပေးရမယ်တင်ပေးရမယ်လေဆိုတော့မတော့ဒါဘယ်လိုပဲဖြစ်ဖြစ်အတွေ့အကြုံရအောင်လို့မတော့ဝင်ပြိုင်ခိုင်းတာပေါ့နော်။ဆိုတော့ပြုတ်သွားလဲသူ့မငကိုရပြောတယ်စိတ်ထဲမထားရအောင်နော်။ဒါတင်းငယ်ပါလို့ရမယ်ဆိုတာမျိုးလည်းမဟုတ်ဘူး။ဒါဒိုင်းလေးကတော့ဘဲခန်းကြလို့ကြောက်မယ်မှန်းလည်းမသိဘူးပေါ့နော်။ဆိုတော့ပြိုင်တာပြိုင်ပြုတ်တာပဲ။အဲဘယ်လိုပဲဖြစ်ဖြစ်ဒါသူ့ရဲ့ကံတရားလေးလည်းပါတာပေါ့။ဆိုတော့သူများကြိုက်ပေမဲ့ကိုကြိုက်ချင်မှကြိုက်မှာ။ကိုက
ကိုတူမမလို့ချစ်လို့လှတယ်လို့ပြောရင်မသူများမျက်စိထဲမှာလှချင်မှလှမှာဆိုနောက်တစ်ခုကသူ့ရဲ့ဒီပါသွားမဲ့အဲကန်ဆာတာလေးလည်းရှိသေးတယ်ခုနပြောတယ်သူကံမကောင်းတာလဲပါမှာပေါ့ဒါပေမဲ့မမတို့စိတ်ထဲမှာဘာမှမရှိဘူးပါသွားတဲ့ကလေးတွေအတွက်ဝမ်းသာတယ်ပျော်တယ်အခုဥမာရွှေချိုးပါသွားတဲ့ကလေးတွေအာလှလိုက်တာဆိုတာလည်းရှိသေးတယ်ဟိုလှလည်းမလှပဲနဲ့ဆိုတာမျိုးလည်းရှိတယ်ဒါတော့ပါသွားတဲ့ကလေးတွေအတွက်ဝေဖန်ခံရမှာပဲဟိုအပြောခံရမှာပဲဘာပဲပြောပြောဘာပဲပြောပြောဒါဒီလိုပါသွားဖို့တောင်တော်တော်ကံကောင်းမှကြိုးစားမှ perfect ဖြစ်မှရမှာရသွားတဲ့ကလေးတွေဒီဒါအဲဟိုဘလို့ပဲရရစုစုဒါဒါဒီနှစ်ရောက်20တဲ့ဝင်သွားတယ်စုရတယ်ခေါ့စုရတယ်ဆိုတာဒါတော်တော်ကြီးကံကောင်းမှဒါလည်းရမှာဘလို့ပဲရရဘာနဲ့ပဲရရဘလို့ပဲရရမပြောနဲ့ဟုတ်နော်